င်္ဂလာပါစမိုင်းချန်နယ်နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မင်းသားသမီးကိုရေဒိုင်းနီကဂရမာကိုလေ့လာသွားပါမယ်ဒိုင်းနီကမှာဆိုရင်တော့ဂရမာနံပါတ်က9ခုရှိပါတယ်နံပါတ်1ကနဲ့စလေ့လာသွားကြပါမယ်ခိုးရဲဆိုတဲ့အာရေဝ noun des ခိုးရဲဆိုတာကဒီဟာဆိုတာကမိမိနဲ့နေသုံးမှာရှိတဲ့အရာအဲ့ဒါကတော့ noun ဖြစ်ပါတယ်ဆိုရဲဆိုတာကအဲ့ဒီဟာဆိုတာကသူတို့ဘာနဲ့နေသုံးမှာရှိတဲ့အရာသူတို့ဘာနဲ့နေသုံးမှာရှိတဲ့အရာကတော့အဲ့ဒီဟာကတော့ noun ဖြစ်ပါတယ်အားလေဆိုတာကဟိုဟာဆိုတာကကိုရောသူဘာနဲ့ရောအဝေးဆုံးမှာရှိတဲ့နေရာကတော့ဟိုဟာကတော့ noun ဖြစ်ပါတယ်ဥပမာအနေဖြင့်ခိုရဲဝ ambitious ဒီဟာကခဲတံဖြစ်ပါတယ်ဆိုရဲဝ nandes ကခါဆိုတာကမိကိုမိတဲ့အခါမှာသုံးတယ်အဲ့ဒီဟာကပါလဲဆိုရဲဝ telebides အဲ့ဒီဟာက TV ဖြစ်ပါတယ်ကမ္မနမနိခိုရဲဝ noun 1 des က noun 2 des ကဒီဟာက noun 1လား noun 2လားဥပမာအနေဖြင့်ခိုရဲဝ 1 des ကစာရှိ des ကဒီဟာကစာအုပ်ဖြစ်သလားမဂ္ဂဇင်းဖြစ်သလား 1 des စာအုပ်ဖြစ်ပါတယ်နောက်တစ်ခုကတော့ခိုရဲဝ 2 des က god des ကဒီဟာကနှစ်ဖြစ်သလားငါးဖြစ်သလား goddess ငါးဖြစ်ပါတယ် grammar နံပါတ်3 nan no noun ဘာရဲ့ noun လဲဥပမာအနေဖြင့်ဆိုရဲဝ nan no kaki des ကအဲ့ဒီဟာကဘာရဲ့တော့ဖြစ်ပါသလဲ kuruma no kaki des ကတော့ဖြစ်ပါတယ် grammar နံပါတ်4 dare no noun ဘသူရဲ့ noun လဲဥပမာအနေဖြင့်ခိုရဲဝdare no des ကဒီဟာကဘသူရဲ့ဟာဖြစ်ပါသလဲ watashi no des ကျွန်တော်ဟာပါကမ္မနံပါတ်5ခုနိုဆိုနိုအာနို noun ဝ dare no des ကခုနိုဆိုနိုအာနိုရဲ့နောက်မှာတော့ noun လိုက်ပါတယ်ဒီဟာအဲ့ဒီဟာဟိုဟာကဘသူရဲ့ဟာဖြစ်ပါသလဲဥပမာအနေဖြင့်ခုနိုခါဘန်ဝ dare no des ကဒီလွဲကဘသူရဲ့ဟာဖြစ်ပါသလဲYamara san no des Yamara san ဟာပါအားလုံးပဲကျေးဇူးတင်ပါတယ်